ရှုံကြည့်ဖို့ခက်ခဲတဲ့ကမ္ဘာအသက်ငယ်ဆုံးမိခင်ဒီချိန်တန်တီးပွင့်ချိန်တန်ပွင့်ဆိုတဲ့စကားပုံဟာအိမ်အောင်သားမွေးအလို့အတွက်အချိန်ကာလဆိုတာအရေးကြီးတဲ့အခန်းကဏ္ဍကပါဝင်တဲ့အကြောင်းတစ်ခုပါပဲအခွေးကောက်များတဲ့လူလောကကြီးမှာတော့အမြင်နိုင်တဲ့အတိတ်ကံကြမ္မာတွေကြောင့်ပဲထူးခြားဆန်းပြတဲ့ဖြစ်ရပ်တွေကိုတွေ့ကြုံနေရတာပါဆန်းပြတဲ့ဖြစ်ရပ်တွေအများကြီးတဲကမှ၅နှစ်အရွယ်မှာတည်းမိခင်ဖြစ်သွားတဲ့ကမ္ဘာအသက်ငယ်ဆုံးမိခင်ရဲ့အကြောင်းကိုဖော်ပြခြင်းပါတယ်အံ့ဩသွားပြီထင်ပါတယ်၅နှစ်အရွယ်ဆိုတာကတော့ဆော့လူကစားလို့ကောင်းတဲ့အရွယ်မြန်မာနိုင်ငံမှာတော့တုန်ကတန်းတက်တဲ့အရွယ်ပဲရှိပါသေးတယ်။မယုံမရှိနဲ့တကယ်ပါ။လီနာမယ်ဒီနာကိုပီယူနိုင်ငံကက်စတိုဗိုင်းနာစီရင်စုဒီကာဘိုခရိုင်မှာရှိတဲ့ရွာလေးတရွာမှာ1933ခုနှစ်စက်တင်ဘာလ28ရက်နေ့မှာပွေဖွားခဲ့ပါတယ်။မိဘနှစ်ပါးကတော့ရေဆီယာတီပူရီလိုမယ်ဒီနာနဲ့ဗီတိုရီယာလိုစီယာဖြစ်ပြီးဆင်းရဲတဲ့မိသားစုကနေမွေးဖွားလာတာပဲဖြစ်ပါတယ်။လီနာဟာ၅နှစ်အရွယ်မှာပဲဝမ်ပိုက်ကြီးကတဖြည်းဖြည်းဆူထွက်လာတဲ့အတွက်မိဘနှစ်ပါးကအကြိတ်ထွက်တယ်ထင်ပြီးဆေးရုံတင်ခဲ့တာဖြစ်ပါတယ်။ဆောင်းနေဆန်းသက်လိုက်တဲ့အခါမှာတော့ကိုယ်ခုနလားရှိပြီဆိုတာသိလိုက်ရပါတယ်။ဒေါက်တာဂျာရာဒူလူဆာတာကတော့တခြားကျွမ်းကျင်တဲ့ဆရာဝန်နဲ့ပြသဖို့မြို့တော်လီမာကိုခေါ်သွားခဲ့ပါတယ်။1933ခုနှစ်မေလ14ရက်နေ့လီနာကိုခွဲစိတ်မွေးဖွားလိုက်တဲ့အခါမှာယောက်ျားလေးတယောက်ကိုမွေးဖွားခဲ့ပါတယ်။ခွဲစိတ်ပြီးတဲ့ဒေါက်တာဂျာရာဒူလူဆာတာကိုလေးစားတဲ့အနေနဲ့သားနံမျိုးကိုဂျာရာဒူလို့ပေးခဲ့ပါတယ်။၅နှစ်အရွယ်မိခင်ကဖွားပေမဲ့သားဖြစ်သူရဲ့ကိုယ်လေးချိန်က6ပေါင်တောင်ရှိပါတယ်။မိခင်ဖြစ်တဲ့အချိန်မှာလီနာမက်ဒီနာဟာ၅နှစ်ခုနှစ်လ21ရက်တာရှိပါသေးတယ်။ကမ္ဘာစေးသိပ်ပံလောကမှာအသက်ငယ်ဆုံးမိခင်ဖြစ်လာခဲ့ပါတယ်။ခွဲစိတ်မွေးဖွားလိုက်တဲ့အခါသူမဟာအပြိုဝဝင်ဆောလွန်းတဲ့အချိန်နေပရီကိုစီရဲ့ပြူပါတီဖြစ်နေတာတွေ့လိုက်ရပါတယ်။ရှစ်လတဲကဓမ္မတာဆလာပြီးတင်သားတွေ၅နှစ်သမီးတွေကစွန်ကားနေတာဖြစ်ပါတယ်။၄နှစ်အရွယ်ကလေးကရင်သားဖွံ့ဖြိုးနေပြီးကြီးကောင်ဝင်နေပြီဖြစ်ပါတယ်။အာနာမိန်ခွဲစိတ်တွေကကလေးတငယ်လေးပိန်းဆိုင်ရာအချမ်းဖတ်မှုနဲ့ဖခင်ဖြစ်သူကိုအရေးယူခဲ့ပေမဲ့တိကျခိုင်လုံတဲ့တက်တည်မရှိလို့ပြန်လွတ်ခဲ့ရပါတယ်။ကလေးရဲ့ဖခင်ရင်ဘယ်သူလဲဆိုတဲ့မေးခွန်းကိုဖြေဖို့လီနာကအမြဲတမ်းငြင်းဆိုခဲ့ပါတယ်။ပီကိုစီရဲ့ပြူပါတီလို့ဒါသိရပြီး၅နှစ်အရွယ်ကလေးတစ်ယောက်ကဘယ်လိုမိခင်ဖြစ်သွားတယ်ဆိုတာတိကျခိုင်လုံတဲ့ဖြေရှင်းချက်မျိုးမပေးနိုင်တာလေ20ရာစုရဲ့စေပညာအာဏာချက်တခုလားမပြောတတ်ပါဘူး။ဒါငယ်လေးဂျာရိုတိုဟာမိခင်ကိုအမတစ်ယောက်လို့ထင်နေပြီးအသက်20ရောက်မှတော့သူ့ရဲ့အမေဖြစ်ကြောင်းသိခဲ့ရပါတယ်။လီနာမက်ဒီနာဟာရာဂျာရိုတိုနဲ့လက်ထပ်ပြီး1982မှာဒုတိယသားတစ်ယောက်ကိုမွေးဖွားခဲ့ပါတယ်။အဲ့ဒီအချိန်မှာပထမသားဂျာရိုတိုဟာအသက်30ကျော်နေပါပြီ။ဂျာရာဒိုဟာ1989ခုနှစ်အသက်40အရွယ်မှာအယူရောဂါနဲ့တင်ဆုံးခဲ့ပါတယ်။ကမ္ဘာအသက်ငယ်ဆုံးမိခင်လီနာမယ်ဒီနာဟာယခုအချိန်မှာတော့အသက်84နှစ်ရှိပြီးဘီယူနိုင်ငံမှာတက်ရှိထင်ရှားရှိနေပါသေးတယ်။အမတ်တမ်းမယားနဲ့ဓာတ်ပုံတက်သေးတွေရှိနေတော့ညာလဲအတော်များများကဒီကိစ္စကိုကောလာဟလဖြစ်တာမှတ်ယူနေကြပါတယ်။ဟုတ်ကဲ့ပါ။အခုလိုမျိုးထူးခြားဆန်းပြတဲ့အကြောင်းအရာတွေကိုသိချင်တဲ့ဆိုရင်ကျွန်တော်တို့ရဲ့ page လေးကို follow လုပ်ပြီး channel လေးကို subscribe လုပ်ပေးကြပါဦးနော်။